အမေမဖက်ဝါဤပါတင်းကျင်းမန္တမြအကုန်ဆောက်ချက်ရပါတယ်ဒါတို့ကဆွေးနွေးလေးချင်းရပါတယ်ဟဲ့တင်းကျင်းဆောင်အမေမဖက်ဝါဤကနေနေပြီးတော့ခောက်ပိုက်ပြီးတော့ခေါင်းကိုကျွတ်ပြီးတော့နေ့ရွာစီလဲမလဲအောင်လို့အမေချင်းတဲ့အောင်လို့အထုမင်းများဆဲလို့ရပါတယ်